လာပါဗျာဘာတွေလုပ်ချင်လဲဘယ်လိုလုပ်မလဲဘယ်လို software tools တွေရှိလဲအဲ့ဒါတွေကိုဘယ်လိုအသုံးပြုရမလဲဒါတွေကိုသိချင်တယ်ဆိုရင်တော့ပြေခိုင်နည်းပညာ YouTube channel ကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုဖွင့်ချက်ချင်းနဲ့ကြည့်ထားလိုက်ပါဒီဗီဒီယိုမှာတော့လူသိများတဲ့ MySQL database server ကိုဘယ်လို install လုပ်မလဲပြီးရင် universal database client တစ်ခုဖြစ်တဲ့ DBeaver နဲ့ဘယ်လိုအတွဲဖက်ပြီးအသုံးပြုမလဲဆိုတာလေးကိုပြောပြပေးတော့မှာဖြစ်ပါတယ် Okay let's go Okay စလိုက်ကြအောင်ဗျာအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ဘာလုပ်မလို့ဆိုရင် MySQL ကိုစပြီးတော့ download ဆွဲမယ် MySQL download ဟုတ်ပြီအဲ့မှာ MySQL download link ကိုသွားမယ်ပြီးရင်ကျွန်တော်တို့ဒီ community download အဲ့ကိုသွားမယ်နော် community MySQL community server ကိုသွားမယ် go to download page ကိုသွားမယ် okay အဲ့တော့ဒီမှာ download ဆွဲစရာနှစ်ခုရှိတယ်တစ်ခုကဒီ megabyte နေတဲ့ကောင်ဒီကောင်က web version ပေါ့နော်အဲ့တော့ installer ကတခါတည်း internet ဖွင့်ထားရမယ်download ဆွဲရမယ်ပေါ့နော်ဒီကောင်ကတော့ internet ပုံမှန်အဖြစ်တော့မလိုဘူးပေါ့နော်ဒီကောင်ကအောက်ကကောင်ကနော်တခါတည်းသူလိုအပ်တဲ့ file တွေပါပြီးသားဒါပေမဲ့တချို့တစ်ခါကြတဲ့ dependency မပြည့်စုံတာရှိရပေါ့တချို့ library တွေသူလိုအပ်တာရှိရအဲ့ဒါကြီးကြရင်လည်းတက်တက်ထပ်ပြီး download ဆွဲရတာပါပဲเนาะရှိတယ်အဲ့တော့ဘာကိုဆွဲလိုက်မလဲဆိုရင်ဒီအပေါ်က installer ကိုပဲ download ဆွဲလိုက်မယ်အဲ့တော့ download ကိုနှိပ်မယ် okay no thanks just start my downloads okay ဆိုရင်တော့ဒီမှာ download ဆွဲမယ် okay ပြီးပြီဟုတ်ပြီဒါ download ဆွဲထားလိုက်မယ်ပြီးရင်ကျွန်တော်နောက်ထပ်အားရှိမလို့ဆိုရင် DBeaver နော်သူ့ကိုအသုံးပြုမဲ့ DBeaver download ဆွဲမယ် DBeaver DBeaver okay သူ့ရဲ့ website ကိုသွားမယ် DBeaver မှာလည်းသူက version သူကနှစ်မျိုးရှိရပါတော့ဒီ community edition နဲ့ဒီ enterprise edition ဆိုပြီးနှစ်မျိုးထွက်ပါတယ် enterprise edition ကတော့သူက free မဟုတ်ဘူးသူဒီဝယ်ရမယ်ပေါ့နော်ဝယ်ရမယ် license ဝယ်ရမယ်ဒါကတော့ကျွန်တော်တို့ community version ကတော့ free download ဆွဲလို့ရပါတယ် full version ပါပဲနော် okay အဲ့တော့သူက universal database 2တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့သူက database တော်တော်များများနဲ့တွဲဖက်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော် okay အဲ့တော့နောက်တစ်ခုထွက်တဲ့ version က DBeaver 7.1.1 ဒါထွက်တယ်အဲ့ဒါကိုတော့ဒီကနေပြီး download ဆွဲမယ် download page ကိုသွားမယ်အဲဒီမှာခုနကကျွန်တော်ပြောတဲ့ edition နှစ်မျိုးရှိမယ် community edition နဲ့ enterprise edition ဆိုပြီးနှစ်မျိုးရှိပါမယ် okay ဒီမှာကိုကကျွန်တော်တို့ Windows အတွက်ဆိုရင် Windows installer ဒီ 64-bit installer ကိုကျွန်တော်တခုလောလောဆယ် download ဆွဲလိုက်မယ် okay download ဟုတ်ပြီအလေးပြီးအောင်ကျွန်တော်စောင့်မယ်ပေါ့နော် okay okay ကျွန်တော်ဒါလေးကိုစောင့်နေ DBeaver download ဆွဲတာစောင့်နေနေကျွန်တော်ဒီခုန MySQL က download ကပြီးသွားပြီအဲ့အတွက် MySQL ကိုအရင်ဦးဆုံး install လုပ်ထားလိုက်မယ်နော် okay အဲ့တော့ MySQL download ဆွဲထားတဲ့ဟာကိုရှင်းနေမယ်Okay အခုကျွန်တော်တို့စပြီးတော့ install လုပ်လို့ရပြီအဲ့တော့ဒါကဒီမှာ list လုပ်ထားတဲ့ product ဆိုတဲ့ဟာရဲ့အောက်မှာ MySQL for Visual Studio ဆိုတာဒါကကျွန်တော် setting မှာရှိနေတဲ့ဟာပါเนาะအဲ့တော့ဒီဟာကိုတော့ modify လုပ်ချင်လည်းရ upgrade လုပ်ချင်လည်းရတယ် remove လုပ်ချင်လည်းရတယ်ပေါ့အခုကျွန်တော်တို့တိုင်းမထားလိုက်မယ်เนาะဒါသုံးထားပြီးသားဆိုတော့လေအဲ့တော့ကျွန်တော်ဒီမှာနောက်တစ်ခုက add ထပ်ထည့်မယ်ပေါ့နော်အဲ့တော့ MySQL ကျွန်တော် setting မှာမရှိသေးဘူးအဲ့တော့ MySQL server เนาะ install လုပ်ရမယ်အဲ့တော့ဒီမှာလာပြီးတော့ရွေးရမယ်ပေါ့နော်ရွေးမယ် MySQL server ဒါ 8.0
အဲ့တော့ဒီကောင်လာနောက်ဆုံးထွက်တဲ့ကောင်အဲ့တော့ဒါကိုကျွန်တော် install လုပ်မယ်အဲ့ဒီအတွက်ကြောင့်မို့ဒီ green arrow လေးကိုနှိပ်လိုက်မယ်အဲ့တော့ဒီဘက်ကိုရောက်သွားပြီ okay အဲ့တော့ MySQL server နဲ့ပတ်သက်တာပြီးပြီအဲ့နောက်တစ်ခုက application တွေပါရှိတော့အဲ့တော့ application တွေမှာဆိုရင်ဒီမှာ workbench ရှိမယ် notifier ရှိမယ် okay အဲ့တော့ notifier okay ဒီကောင်ကျွန်တော်ထည့်မယ် notifier ထည့်မယ်ပြီးရင် AZ နဲ့တွဲပြီး MySQL သုံးချင်တယ်ဆိုရင်ထည့်ပါเนาะကျွန်တော်လောလောဆယ်မထည့်တော့ဘူးMySQL shell okay shell ထည့်မယ်နောက်တစ်ခု router ထည့်မယ် okay now connectors ဟုတ်ပြီเนาะ Java နဲ့တွဲသုံးမှာဖြစ်တဲ့အတွက် connector J သူ့ကို install လုပ်မယ် 8.0 အဲ့ဒီမှာနောက်ဆုံးထွက်တဲ့ 802 သူ့ကိုထည့်မယ် okay documentation တွေထည့်ချင်တယ်ဆိုရင်ထည့်လို့ရပါတယ်เนาะ sample တွေ example တွေဒါတွေထည့်ချင်တယ်ဆိုလည်းထည့်ပါရပါတယ်เนาะ okay ခုတော့ documentation ဒီမှာကျွန်တော်ထည့်လိုက်မယ်ဒီတစ်ခုထည့်လိုက်မယ် documentation နောက် sample တွေထည့်မယ်ဟုတ်ပြီ okay အဲဆိုရင်ဒါကုန်ပြီးသွားပြီ okay ပြီးရင် next ကိုနှိပ်မယ် okay အဲဆိုရင်စပြီးတော့ကျွန်တော်တို့ install လုပ်လို့ရပြီပေါ့နော် download အရင်ဆုံးလုပ်မယ် download ဒါဆို ready to download status မှာ ready to download ဒါဆို download အရင်လုပ်မယ်ဘာလို့ဆိုကျွန်တော်တို့က web version installer ကိုရွေးထားတာဆိုတော့လေခုမှစပြီးတော့ download ဆွဲကြမယ်နော် download ဆွဲမယ်ဆွဲပြီးရင်သူ install လုပ်မယ်ပေါ့နော်ဟုတ်ပြီအဲဆိုကျွန်တော်ဒီမှာစပြီးတော့ execute နှိပ်လိုက်မယ်ပြီးရင်လည်းစောင့်အောင်မယ် okay download ဆွဲတာစောင့်အောင်မယ် okay ပြီးသွားပြီဆိုတော့အခုသူ install စပြီးလုပ်မယ်ပေါ့နော် okay ခုဆိုလို့ရှိရင်ကျွန်တော်တို့ခု MySQL install လုပ်တာပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော် configure လုပ်အောင်မယ်အဲ့တော့ next ကိုသွားမယ် okay အဲ့တော့ဒါ ready to configure ရပြီပြီးရင် next okay ဒါ standalone okay diamond သွားမယ် next ပဲအဲ့ဒါက port က3306ဒါသူ default ဖြစ်ပါတယ်အဲ့ diamond တော့ထားမယ် development computer ဒီ diamond next okay ဒါလည်း next ပဲ okay root password ကိုကြိုက်တာပေးလို့ရမယ်နော် okay ကိုကြားတဲ့ဟာပေးပါ next ပါမယ် window မှာ run service နောက်ကရ run service name မှာ MySQL 80ဒီ service လေး run နေရင်ဒါ MySQL run နေရတယ်တူတူပါပဲနော် okay ပြီး next ကိုသွားမယ်ဟုတ်ပြီပြီးရင် execute okay ဥဆိုရင် server ဒီမှာလာကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ MySQL notifier ဖြစ်ပါတယ်သူကဒီမှာဆိုရင် service ကို run နေဆိုတော့ဒီအစိမ်းလေးဖြစ်နေလို့ရှိရင်ဒါအဆင်ပြေသွားပြီပေါ့နော် okay ဒါဆိုရင် MySQL server နောက်ကမှာ run နေပါပြီ okay အဲ့တော့ဒါပြီးသွားပြီဖြစ်တယ်အဲ့တော့ finish ကိုသွားမယ် okay နောက်တစ်ခုက MySQL router next diamond okay ပြီး next ခုနပေးထားတဲ့ password ရှိမယ်ဒါကျွန်တော် check လုပ်ကြည့်လို့ရမှာပေါ့နော် okay အဲ့တော့  1 2 okay check okay ဒါဆိုရင်ပြီးသွား connection စင်ကြည့်တာမှအဆင်ပြေတယ်နောက်တစ်ခုက execute okay ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ finish ကိုနှိပ်မယ် okay next
I know that shell and non sorrow. Copy and finish. Okay, that's why you know MySQL installation load that. Either way, so you know that open like yabi. Okay. Error not had you know bashi down solution. DBeaver install service low on my Okay. Okay. Then next. Then I agree that the general computer machine the user to page now install of man. Okay, that's solution. Good, you know that DBeaver install lo be that. Desktop ma icon shortcut create lo man. Then finish. Okay. Okay, also you know good DBeaver ne. Kana MySQL ne ho no တွဲပြီးတော့သုံးကြည့်အောင်နော် Okay. Okay. Allowed access. New database connection မနေမယ်အဲ့ပြင်ဒီမှာကျွန်တော် database တွေမျိုးစုံနော်ရှိတယ်အဲ့ထက်မှာကျွန်တော်ပါလဲဆိုရင် MySQL ဒါ SQL ထဲမှာ MySQL ကိုရေးမယ် MySQL ထဲမှာ MySQL 8 plus ဒါဆို8မတိုင်ငယ်ဟာဆိုရင်ဒီ MySQL ကိုသွားတယ်အခုက8 MySQL 8 plus ဆိုတော့ MySQL 8ရေနောက်ပိုင်းဟာဆိုရင်ဒီ MySQL 8 plus ဒီကောင်နေရမယ်ပြီး next localhost ခုနကျွန်တော် port နော်ခုန configure လုပ်တော့က MySQL install လုပ်တော့3306ဒီ port ပဲ database အတိအကျရှင် database ကိုနေမယ်ထည့်ရမယ်ပေါ့တကယ်လို့အခုကျွန်တော်တို့ဒါ database မထည့်ဘူးဒီမှာ root ရှိမယ်ပြီးရင် password တော့ကျွန်တော်တို့ခုမှပေးခဲ့တဲ့ root password Okay ကျွန်တော်မပြောင်းဘူးနောက်တစ်ခုကမဘာကိုရွေးမလဲဆိုရင် server 8.0 ဒါလေးကိုရွေးမယ် Okay ဒါပြီးလို့ရှိရင်တော့ test connection လေးတစ်ချက်တော့နှိပ်ကြည့်Okay ဒါဆိုရင် connected ဖြစ်သွားပြီဆိုလို့ရှိရင်ဒါ MySQL ချိတ်ပြီးသွားပြီပေါ့နော် Okay ပြီးရင် finish Okay connection မှာအခုက local host ပဲပေါ်တယ်ပေါ့အဲ့တော့အဲ့ဒီ local host ကိုကျွန်တော်နာမည်လေးပြောင်းချင်တယ်ဆိုလို့ရှိရင်ဒီမှာ edit connection ဆိုတာရှိတယ်ပြန်နှိပ်မယ်ပြီးရင်ဒီမှာက connection setting general မှာဘာပါလဲဆိုရင် connection name ဆိုတာပါတယ်အဲဒီမှာလာပြီးတော့ကျွန်တော်တို့ကပြောင်းအောင်ဖြစ်ပါတယ်အဲ့တော့ဒီမှာက local host ပေးထားတယ်အဲ့တော့ကျွန်တော်ဒီမှာ MySQL ပြီးရင် okay ပြီးရင် yes okay အဲ့ဒီမှာပြောင်းသွားတော့ MySQL 8 plus local host okay database ဒါဝင်ကြည့်လို့ရမယ် okay အဲ့ဒါတော့ချိန်သွားပြီ Okay ဒါပါပဲအဲ့တော့ဒီထဲမှာ database တစ်ခုအသစ်ဆောက်ခြင်းဒီ database ကို right click နှိပ်မယ်ပြီးလို့ရှိရင် create new database okay အဲ့မှာကျွန်တော်တို့ဒါ test db database ဆောက်မယ်ပေါ့ဆောက်လိုက်မယ် ci okay အဲ့ဒါ test db ဒါဆို database တစ်ခုကျွန်တော်တို့ဆောက်လုပ်ပြီးသွားပြီ refresh test db တဲ့ကိုဝင်ကြည့်မယ် then table တွေရှိမယ် table မှာ right click နှိပ် create new table Okay. Okay အဲ့တော့အခုကျွန်တော်ဒီမှာဒီ table မှာဒီ table name လေး table လေးတစ်ခုကျွန်တော်စောင့်ကြည့်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီမှာပါရှင်းလို့ဆို user table ရှိမယ်ပေါ့အဲ့တော့ဒီမှာဆိုရင် user Okay user account ပေါ့လို့ပဲပြလိုက်မယ်နော် user account ပြီးရင်ဒီမှာဆိုရင် column ကိုနှိပ်ထားမယ်အဲ့ဆိုရင် create new column ထည့်မယ်အဲ့တော့ user account ID ဆိုရင်တော့ဒီမှာပါရှင်းလို့ဆိုတော့ integer ပေးလိုက်မယ်တော့ now auto increment နောက်ထပ် column ဆိုလို့ရှိရင် user account name not now create new column ပြီးတော့ user account password okay not now okay ဒါပဲပေါ့အဲ့တော့ဒီမှာဆိုရင် column လေးကျွန်တော်စောက်ပြီးသွားပြီအဲ့တော့ကျွန်တော်ဗာထည့်မလို့ဆိုရင် constraint လေးထည့်မယ် constraint မှာ right click နဲ့ create new constraint အဲ့မှာ primary key ကိုထားပေးရမယ်အဲ့တော့ primary key ထားမယ် primary key မှာဘာလို့ထားမလို့ဆိုရင် user account id ကို primary key ထားမယ် okay ပြီးတော့ okay နောက်တစ်ခု constraint တစ်ခုထပ်သတ်မှတ်မယ်တော့ user account name နေမတူရဘူးဆိုကြပါစို့အဲ့ဒါဆိုရင်တော့မတူရဘူးဆိုရင်တော့ဗာထားမလို့ဆို unique key ထားမယ်ပြီးရင်ဒီမှာ name ကိုတော့မထည့်ရဘူး
okay အဲ့ဆိုရင်တော့ save လုပ်လို့ရပြီအဲ့ဆိုရင် control s save လုပ်မယ် persist okay ဒါပဲပေါ့နော်ဒါဆိုရင်တော့ဒါ table တစ်ခုရသွားပြီအဲ့ဆိုခုနကကျွန်တော်ရဲ့ဒီ test db ဆိုတဲ့အောက်မှာ user account ဆိုတဲ့ table လေးတစ်ခုကျွန်တော်ဟုတ်တာရသွားပြီပေါ့နော်ဟုတ်ပြီ data နည်းနည်းထည့်ကြည့်အောင် data ကိုကျွန်တော်ဒီကနေပြီးတော့လည်းထည့်ကြည့်လို့ရတယ်ဒီမှာအောက်မှာ add new record ဆိုချင် order insert เนาะဒါဒီကောင်နှိပ်လိုက်ရတယ်နှိပ်မယ်ပြီးရင်ကြောက် password ကိုလည်း kk လို့ပေးလိုက်မယ် okay ပြီးရင် save control s အဲဒါဆိုရင်တော့ဒါ record ဝင်သွားပြီပေါ့နော် okay အဲ့လိုပဲနောက်တစ်ချက်ထည့်ခြင်းဒီကောင်လေးကိုထည့်လို့လည်းရနှိပ်လိုက်လို့ရပါတယ်နော် okay အဲ့တော့တကယ်လို့ဒီ script ရေးခြင်းတယ်ဆိုလို့ရှိရင်လည်းဘယ်မှာရှိတော့ဆိုဒီနားလေးမှာ script ရေးလို့ရတယ်မှာဆိုရင် new SQL editor ဒီကောင်ရှိတယ်ဒီကောင်နှိပ်လိုက်ဒီမှာ script ကြားလာမယ်အဲ့ကြရင်ဗာရေးပေးရမလို့ဆိုရင် data source ပေါ့နော် active data source ဆိုတာဒီမှာတော့ connection name ပါပဲ connection name ကအခုသူဘာကိုရွေးထားလို့ဆို MySQL 8+ တကယ်လို့ဒီမှာရွေးမထားဘူးဆိုရင်ဒီအောက်မှာတော့ရွေးပေးရမှာဖြစ်ပါတယ်เนาะဒါလေးရွေးပေးလိုက်ခုဆိုရင် MySQL 8+ ဒါရွေးပြီးပြီအဲ့ MySQL 8+ ထဲမှာနောက်ထပ် schema အခုကျွန်တော်တို့က database ကိုရေးမအောင်ဆိုရင်ဒီ test db okay အဲ့တော့ဒီကောင် download ဆွဲမယ် okay လောနှိပ်လိုက်တစ်ချက်နှိပ်လိုက်မပေါ်ဆိုတစ်ချက်နှိပ်လိုက်နှိပ်ပြီးတော့ test db okay test db နှစ်ချက်နှိပ်လိုက်ပါရပြီเนาะအဲ့ဆိုရင်နှစ်ခုလုံးရေးပြီးသွားပြီအဲ့ဆိုကျွန်တော်ဒီမှာ script စာပြီးရေးမယ်အဲ့ဆိုဘာရေးမလဲ select star from user account okay user account new okay ပြီးရင်ဒီဘက်က execute SQL script ဆိုရေးမယ် okay အဲ့ဆိုရင်ဒီမှာ result ကြလာနော် okay အဲ့တိုင်းရေးလို့ရပါနော် okay အဲ့တော့ဒီ script ကိုရေးပြီးတော့ကျွန်တော်ဒီမှာ save လုပ်ပြီးတင်ထားရင်လည်းရတယ်နာမည်ပေးပြီးတင်ထားလိုက်လို့လည်းရတယ်အဲ့ဒါကလို့မတင်ချင်ဘူးဆိုလို့ရှိရင်လည်းဒီကောင်ကိုတိုင်းမဲ့ပေါ့ run ပြီးတော့နောက်ပိတ်လိုက်လို့ရတယ်နော် don't save okay တိုင်းမဲ့ okay ဒါကတော့ကျွန်တော် MySQL database server ကို DBeaver နဲ့ဘယ်လိုမျိုးချိတ်ဆက်ပြီးတော့အသုံးပြုရတယ်လဲဆိုတာကိုပြောပြပေးတာဖြစ်ပါတယ်ဒါနဲ့ဒီ DBeaver နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့သူ့ရဲ့ဒီ website မှာဝင်ရောက်ဖတ်ရှုနိုင်တယ်နောက်တစ်ခုကသူက free open source ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ source တွေကိုဒီမှာရယူနိုင်မယ်ပေါ့နော် sources GitHub သူ့ရဲ့ project ရှိမယ်ဒီ project မှာဒီ source တွေကိုဒီမှာရယူနိုင်မယ်သူကြည့်နိုင်မယ်ဒီ contributor list တွေပါတယ်ဒါတွေကိုအကုန်လုံးအသေးစိတ်ဒီမှာလာပြီးကြည့်လို့ရမှာပေါ့နော် okay အဲ့တော့ကျွန်တော်ဒီ video လေးကိုဒီနေရာမှာပဲရပ်လိုက်ပါမယ်ဗီဒီယိုအသစ်တင်လိုက်တိုင်းမလွတ်ရအောင်ကျွန်တော်တို့ရဲ့ပြေကန်ပညာ YouTube channel လေးကို subscribe လုပ်ပြီးတော့ခေါင်းလေးကိုခုချက်ချင်းမတီးထားလိုက်ပါနောက်တစ်ပတ်နောက်ဗီဒီယိုတစ်ခုမှကျွန်တော်တို့ပြန်ပြီးဆုံကြအောင်ပါကျေးဇူးတင်ပါတယ်